ံရောက်မြန်မာဒီမိုကရေစီအင်အားစုများ၏ဒီလကံအဖြစ်မတ်လ6ရက်နေ့ညနေပိုင်းကဖော်ဒွေးမျိုးသူမျိုးသားများနှင့်နိုင်ငံတကာအသီးသီးမှဒီလကံတို့တက်ရောက်လာကြသောမြန်မာများစုပေါင်း၍ဘာမာနိုင်ကိုပျော်ရွှင်စွာကျင်းပခဲ့ပါသည်။ဤဘာမာနိုင်ဖျော်ဖြေပွဲ၌အဆိုတော်ဂျီမီချက်ခေါ်လာရှိုးသိမ်းအောင်နှင့်ကိုတီရီညွန့်တို့လည်းပါဝင်ဆင်နွှဲခဲ့ကြပါသည်။